Okay, အားလုံးပဲမင်္ဂလာပါမနေ့ကကျွန်တော်တင်လိုက်တဲ့ဗီဒီယိုရဲ့အောက်မှာကိုပုံနဲ့ကိုပြင်လို့ရလားလို့မေးကြလူတွေအတွက်ကျွန်တော်ပြန်ဖြေပေးလိုက်ပါတယ်ကိုပုံနဲ့ကိုပြင်လို့ရပါတယ်ဘယ်လိုပြင်ရမလဲဆိုလို့ရှိရင်လွယ်လွယ်လေးပါကိုပုံနဲ့ကိုပြင်ရတာပိုတော့မှလွယ်ပါသေးတယ်ဒီမှာအပေါင်းပုံလေးကိုနှိပ်ပြီးတော့ကိုပြင်ခြင်းတဲ့ပုံကိုတင်လိုက်ပါကျွန်တော်တော့မော်ရီခဲပုံပြင်ပြပါမယ်ဒီမှာပုံလေးကိုတင်လိုက်တဲ့ပုံလေးကြာလေးဖြစ်ပြီးအောက်ကိုနည်းနည်းဆွဲပြီး copy media link ဆိုတာလေးကိုနှိပ်ပါနှိပ်ပြီးလို့ရှိရင်ထုံးစံတိုင်းပဲဒီမှာမြင်ဆောင်လို့နှိပ်ပြီးရင် imaging ဆိုတာဟောနှိပ်မယ်ဒါပြီးရင်ခန့်နေယူရတဲ့ link ကိုဒီမှာ paste ချလိုက်ပါချပြီးရင် speed တစ်ချက်ချပါ speed မချလို့ရှိရင် link နဲ့စာရင်းနဲ့ရောတယ်ဒီမှာပုံကပြင်ပေးမှာမဟုတ်ပါဘူးပထမဆုံးအနေနဲ့အလွယ်ဆုံးwaiting to start ဆိုရင်ခဏလေးစောင့်ပါခုဆိုရင်ကျွန်တော်ပုံစပြီးတော့ပြင်နေပါပြီဒီလိုမျိုးပုံလေးရပါတယ်ဒီမှာနံပါတ်1ပုံကြိုက်တယ်ဆိုရင် U1 နဲ့စိမယ်နံပါတ်2ပုံကြိုက်တယ်ဆိုရင် U2 နဲ့စိမယ်အဲ့လိုမှမဟုတ်ဘူးနံပါတ်4ခုမြောက်ပုံကြိုက်တယ်ဒီလိုမျိုးပုံစံတူလေးတွေလေးခုထပ်လို့ခြင်းလဲဆိုရင် V4 ကိုနှိပ်ပြီးတော့ပြန်နှိပ်မှာပွားခိုင်းလို့ရပါတယ်ပွားရဲဆိုတာလည်းပုံစံတူတွေ copy ရမဟုတ်ဘဲနဲ့စင်တူယူမှာဒီဇိုင်းလေးတွေကိုသူကပြန်နှိပ်မှာဆွဲပေးရဖြစ်ပါတယ်နောက်ထပ်ဥပမာအနေနဲ့ကတော့ကို ice ပုံကိုပဲကျွန်တော်နောက်တစ်မျိုးပြန်လုပ်ပြပါမယ်ပြင်ဆောင်လို့ရိုက်မယ် image ကိုပြန်ရိုက်မယ်ပြီးရင်သူ့ပုံရဲ့ link ကိုဒီမှာ paste ချမယ်ချပြီးရင် space bar တစ်ချက်ရိုက်မယ်ရိုက်ပြီးလို့ရှိရင်ကျွန်တော်ကို ပုံကိုကောင်းပွိုင်စတိုင်လေးဖြစ်စေချင်တာဗျာကောင်းပွိုင်စတိုင်လေးဖြစ်စေချင်တာဖြစ်တဲ့အတွက် IMAGE ကောင်းပွိုင် COW ကောင်းပွိုင်စတိုင်ညနာကိုလည်းအပြောင်းလဲသိမဖြစ်စေချင်တဲ့အတွက် without changing face ဆိုမှရိုက်ပြီးလိုက်ပါမယ်ဒါဆိုရင်ခဏလေးစောင့်ပါဒါဆိုရင်ကို ice ပုံရပါပြီသူမျက်နှာနဲ့တိတ်မကွဲတာလေးရွေးတွေမှာစီးလို့ရပါတယ်နောက်ထပ်တစ်ပုံအနေနဲ့မိမပုံကိုပြင်ပြပါမယ်မိမတော့လီဆာပါတုံးစံတိုင်းပဲပုံလေးကြာလေးဖိလိုက်မယ်ဖိပြီးလို့ရှိရင်ဒီမှာ copy media link ဆိုတာလေးနှိပ်မယ်နှိပ်ပြီးရင်ပုံဆွမ်းဖြစ်တဲ့အတွက်မြင်စာ image အပြင်ယူရတဲ့ link ကို paste ချမယ်ချပြီး space တစ်ချက်ရိုက်မယ်ရိုက်ပြီးလို့ရှိရင်ပုံကိုပြောင်းချင်တဲ့ design လေးပြောင်းခိုင်းလို့ရပါပြီဒီစာရဲ့ပုံကိုတော့ enemy style လေးနဲ့ဆိုရင်ပိုထဲမှာကြည့်လို့ကောင်းမှာလို့ထင်တဲ့အတွက်ကျွန်တော် enemy style လေးပြောင်းလုပ်ပါမယ် IMAGE enemy style without changing face ကိုရန်ရှိလို့တုံးချလို့ရပါတယ်ဒီ AI ကပုံမျိုးစုံဆွဲပေးနိုင်ပါတယ်ကျွန်တော်ကွန်မန့်မှာပြောနေတယ်လို့မျိုးပုံရှာတဲ့ software မဟုတ်ပါဘူးမန်လီစာရဲ့ enemy style นี่ပုံလေးတွေစတယ်မှာဆွဲနေပါပြီကွန်လိုနီဗာလာပါတယ်ချစ်စရာလေးတွေပါကိုကြိုက်တဲ့ပုံ U1 U2 U3 U4 နဲ့ယူရဲမှာစီးလို့ရပါတယ်ဒီစာရဲ့16နှစ်တုန်း16နှစ်တုန်းပုံဘလို့နေမှန်းပြီးတော့ဗာဒီအရလာမြင်းဆောင်တင်ရိုက်မယ် image နိုင်မယ် channel link ကို paste ချမယ် space bar တစ်ချက်ချမယ် ILAGE image and paste bar ရဟာ system YEPRCORT and now ဒီကစားရတဲ့ share မရပါဘူးဒီ16နှစ်တောင်ပေါ့ပြီးကြတော့တူချင်မှတူလိမ့်မယ်ဗျာဒါပေမဲ့ချစ်စရာနေတယ်
U1 U2 U3 U4 နဲ့စိတ်ကြိုက်စီလို့ရပါတယ်